ရေးချင်းရှိတဲ့သူတွေမှာဒီလိုလက္ခဏာ12ချက်ရှိပါတယ်နံပါတ်1တယောက်တည်းနေရတာလုံးဝအဆင်ပြေတယ်အမြဲတမ်းမိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေကိုမတောင်းတနေဘူးကိုတယောက်တည်းနေရတာကိုလည်းပျော်မွေးတတ်ပါတယ်နံပါတ်2ကတော့ကိုယ့်ရဲ့အမြင်ကိုခိုင်ခိုင်မာမာစုပ်ကိုင်ထားတယ်လူကြိုက်နေတဲ့အမြင်ဖြစ်နေတော့မှတခြားသူသဘောမကျရုံနဲ့ကိုယ့်အယူဆကိုလွယ်လွယ်နဲ့ပြောင်းလဲလေးမရှိတတ်ကြပါဘူးနံပါတ်3ကတော့လေစာမှုတွေကိုချက်ချင်းရိပ်မိတတ်ပါတယ်တစုံတစ်ယောက်ကကိုယ့်ကိုအပြစ်မရှိပဲအပြစ်ရှိသလိုခံစားအောင်လုပ်ပြီးချုပ်ကင်ဖို့ကြိုးစားနေရင်အစကတည်းကကြိုသိနေတတ်ပါတယ်နံပါတ်4ကတော့အာမနာတဲ့ညှင်းဆို့ရဲပါတယ်ညှင်းပြီးသွားရင်လည်းပြန်မတောင်းမှန်သလိုအပြစ်ရှိသလိုလည်းမခံစားရပါဘူးအကြောင်းပြချက်အရှိမပေးဘဲနဲ့မလုံနိုင်ဘူးဆိုတာကိုရှင်းရှင်းလင်းလင်းပြောတတ်ပါတယ်နံပါတ်5ကတော့ကိုယ့်ဘဝကိုသူများနဲ့ဘယ်တော့မှမနိုင်ရှင်းပါဘူးသူများတွေရဲ့အောင်မြင်မှုကိုအားမကျပဲကိုယ်လန်းကိုရှောက်နေတာမျိုးပါနံပါတ်6အမားတွေကပို့ပြီးတော့တန်ပါစေပါတယ်အမားတစ်ခုလုံးပြီးရင်စိတ်ထဲကြမနေဘဲနဲ့အဲ့ဒီတွေကနေပြန်တင်ယူပြီးတော့ရှေ့ဆက်ဖို့ပဲကြိုးစားနေတတ်ကြပါတယ်နံပါတ်9မိတ်ဆွေအပေါင်းအသင်းတွေနဲ့ပဲရှိတာကိုလုံလောက်ပြီလို့ယူဆတတ်ကြပါတယ်အပေါင်းအသင်းတူ300ရှိတာတဲ့စစ်မှန်တဲ့တကယ်ချင်း3ယောက်ရှိတာကိုပဲပို့သဘောကျတတ်ပါတယ်နံပါတ်10မကြာခဏအထင်လွဲခံရတတ်ပါတယ်ကိုကပုံမှန်လင်းလင်းတဲ့ပြောတတ်တာကိုလူတွေကရန်လိုတယ်လို့ထင်တတ်ကြပါတယ်နံပါတ်9လေးလေးနက်နက်တွေးခေါ်တတ်ပါတယ်ခြားသူတွေရဲ့ပေါ်ရန်ကိစ္စတွေနဲ့စိတ်ပူနေချိန်မှာကိုကဘဝရဲ့အနှစ်သာရအကြောင်းတွေကိုတွေးနေတတ်တာမျိုးပါနံပါတ်10ရုံရင်းဆန်တဲ့အခြေအနေတွေမှာတည်ငြိမ်နေတတ်ပါတယ်အားလုံးကထိတ်လန့်တုန်လှုပ်နေချိန်မှာကိုကတော့အရာရာကိုအေးအေးဆေးဆေးတွေးနိုင်ပါတယ်နံပါတ်7အပေါ်ရန်စကားတွေကိုပြောရတာကိုမကြိုက်ပါဘူးအပျော်အပြည့်စကားတွေထဲအတိတ်ပဲရှိတဲ့စကားဝိုင်းတွေကိုပို့ပြီးတော့လိုချင်ပါတယ်နံပါတ်7ကိုယ့်ရဲ့လူကဲခက်နိုင်စွမ်းကဘယ်သူနဲ့မှမတူပဲအလွန်ထက်မြက်တာကြောင့်မလို့လူလိမ်တွေကိုချက်ချင်းသိပါတယ်ဒီအချက်12ချက်တွေကဘေးအချက်တွေနဲ့ကန့်ညီတယ်လေဆိုတာကို comment မှာဝင်ရောက်ဆွေးနွေးပေးသွားကြပါဦးမြတ်